现在啦，都谁在话？哎，哪个来讲的？你那偏偏的没？都谁在话？哪路没路？哪没？没路哪没？没路少个技术？哎，你谁在话？你老公话，一厘米是，一厘米是，你给啥的呀？今老路没有动了，又站到起嘛了，好不容易就停了，反正没有动了呀，猛人去的。这是属于耶稣的蓝翔话，阿美利加啥嘛呗？我们的动物就那么叫呢，都主人就不理解，我的不会弄的。哎，南安一样，马云的手里去了，到了一拉小木里头呀，南安一马云的手边这里啊，提个家人，全都爱弄人的。ဆစ်ဆက်ဆွေးနွေးစကားပြောပြီးအပြည့်ရနိုင်လားကိုအောင်မိုင်းနဲ့တုံးသက်ဆွေးနွေးကန်းညီနောင်သုံးဖော်ကယက်တီဖြစ်စေမယက်တီဖြစ်စေနွေဦးတော်လန်ရေးကိုတန့်သွားစေမှာမဟုတ်ဘူးနွေဦးတော်လန်ရေးကမုံတိုင်းဖြစ်တယ်ဆစ်ဆက်ဆွေးနွေးရေးလမ်းကြောင်းကအမေရိကန်ကစမှာပဲတော်လန်ရေးသားရုံးမှုတွေကနိုင်ငံရေးမှရွေးမှုတွေကြောင့်ဖြစ်တယ်တုံညနှစ်ခွန်စစ်စင်ရေး46ရက်မြောက်နေ့ရှမ်းမြောက်ကိုကန့်ဒေတာတစ်ခုလုံးနီးပါလက်လွတ်ဆုံးရှုံးထားရတဲ့စစ်ကောင်စီနဲ့ညီနောင်မဟာမိတ်သုံးဖွဲ့တို့တရုတ်ကြားဝင်မှုနဲ့ဆစ်ဆက်ဆွေးနွေးပြီဆိုတဲ့သတင်းထွက်ပေါ်လာပါတယ်အကျိုးဖြစ်ထွန်းရင်လက်ကုံထက်ဆွေးနွေးမယ်ဆိုတဲ့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စော်မင်းထွန်းရဲ့ပြောကြားတန်တဲ့အတူတရုတ်နိုင်ငံသားကြီးပြောခွင့်ရကလည်းရလက်ကောင်းတွေနဲ့ဆွေးနွေးပွဲလို့ထုတ်ဖော်ပြောလာပါတယ်ဒီတော့အခုတွေ့ဆုံဆွေးနွေးမှုကနေအပြစ်ခတ်ရစဲလာနိုင်လားတတုံညနှစ်ခွန်စစ်စင်ရေးရဲ့ယူမှန်းချက်တွေအတွက်စိစက်ညှိနှိုင်းမှုနဲ့အပြေရှားနိုင်မလားတနိုင်ငံလုံးရဲ့တော်လန်ရေးအရှိန်ရော့ကျသွားနိုင်လားဒီစိစက်ရေးလမ်းကြောင်းကိုဘသူတွေတွန်းတင်ခဲ့တာလဲစစ်အုပ်စုအမြင့်ဖြတ်ရေးအင်အားစုတွေဘာဆက်လုပ်မလဲစတဲ့အမေးတွေအတွက်ခွန်26မျိုးဆက်ကိုအောင်မိုင်းကအပြေထုတ်ပြီးတုံးသက်ဆွေးနွေးပေးထားတာမျိုးအဆုံးထိနားဆင်ပေးကြဖို့တောင်းဆိုလိုက်ပါတယ်ခင်ဗျာဟုတ်ပါခင်ဗျာကိုအောင်မိုင်းမင်္ဂလာပါဗျာဟုတ်ကဲ့ကိုမိုင်ဒီနေ့ကျွန်တော်တို့ဟိုဒီဇင်ဘာ17ရက်နေ့ပေါ့နော်တည်င်းကတော့ဒါအားလုံးသိကြပြီဖြစ်တဲ့အတိုင်းစကောင်းစီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကစပြီးသူတည်င်းကိုဖောက်ပွဲပလိုက်တာပေါ့နော်သူတို့စကောင်းစီကငြိမ်းချမ်းဆွေးနွေးဖွဲ့နဲ့ဒီညီနောင်မြောက်ပိုင်းညီနောင်သုံးဖွဲ့နဲ့ဒါတရုတ်ကြားဝင်ပြီးသူတို့စကားပြောနေပြီပေါ့ဒါအောင်မြင်မှုရရင်လာကုန်ထပ်ပြောမယ်ဒီပြောတာကိုကျွန်တော်ဒီနေ့ဒါတည်င်းထူးကြီးနေနဲ့ကျွန်တော်သိရတယ်ဒီချိန်ထဲမှာပဲဒါတရုတ်နိုင်ငံသားရေးဝန်ကြီးဌာနကလည်းဒါပြောခွင့်ရကြေညာချက်ထုတ်ပြန်လာတယ်အပြုတ်သဘောဆောင်တဲ့ရလက်ကြီးရတယ်ပေါ့နော်အခုဆွေးနွေးတဲ့ဟာကိုအသေးစိတ်မသွားခင်ဒီကမ္ဘာအခင်းကျင်းတဲ့ပေါ့နော်ဟိုနိုင်ငံကအခင်းကျင်းတဲ့အခုပေါ်လာတဲ့ဆွေးနွေးမှုနဲ့ဟိုဘယ်လိုချိတ်ဆက်လို့ရမလဲကိုကောင်မိုင်းနေနဲ့ဘယ်လိုမြင်လဲဗျအေးကအဲ့ဒါတော့ချိတ်ကိုချိတ်ဆက်တယ်လို့ယူဆတယ်ဗျကျွန်တော်လေအဲ့ကြောင့်လို့မပြရလဲစင်မီတောက်ကြီးကအောက်ကြီးနေတာကိုကြီးနေတော့ဒီနိုင်ငံကြီးအနေနဲ့ဒီကိစ္စသူတို့ပါဝင်ပတ်သက်ရမယ်ဆိုတဲ့အဲ့လိုတော့ရှိတယ်ဒီကိစ္စအထင်းချာချာထူးထူးခြားခြားဖြစ်သွားတော့အေဘက်ထရီစီပြီပေါ့ဗျာအဲ့ဒါအမေရိကန်နိုင်ငံဆန်ဖရန်စစ္စကိုမှာလုပ်တယ်ဆိုတော့နိုမာလာ17က18နှစ်ကြီးတော့ကျင်းပါတာပေါ့ဗျာအဲ့ဒီစီဝေးမှာအမေရိကန်သမ္မတဂျိုးဘိုင်ဒန်နဲ့တရုတ်သမ္မတဆီဂျင်းပင်တို့ကနိုမာ15မှာထင်းနေတွေ့တာပေါ့ဗျာဒီစီလုံးဘွယ်အလုံးမှာသဘောတူချက်တချို့ရသွားတာတော့တော်တော်သိချာတယ်ဗျာအဲ့ကျွန်တော်ပြောချင်တာကဗမာပြည်စီရင်နိုင်ငံရေးခင်းကျင်းဟာဒီစီလုံးဘွယ်အဆက်လက်ဖြစ်တာဖြစ်နေတာကျုပ်ကတော့ဝေကွန်လိုင်းဝေလင်းနဲ့ပြဿနာပေါ့အဲအဲ့ဒီလိုပဲအမေရိကန်မှာလည်းမွေးစုကပြဿနာအခုဆိုရင်အာဖဂန်နဲ့ဗမာပို့တာအများဆုံးဖြစ်တယ်ဒါလည်းဆွေးရည်ဘက်ကိုရောက်နေရပေါ့ဒီကောအမေရိကန်ဟိုကဒီဟာတော့သူ့သူ့အဖွဲ့ကြီးကိစ္စတွေဖြစ်တယ်ဒီဟာတွေတော့လုံမှာဖြစ်မယ်ဆိုရင်အခြေခံကိစ္စတွေသဘောတူကြည့်ထုတ်ကြတာလို့ကျွန်တော်အဲ့လိုယူဆရတယ်ဗျဒါကျွန်တော်ဒီဟာနဲ့ပတ်သက်ကျွန်တော်ရဲ့ပနာမယူဆချက်တွေပေါ့ဗျာအဲ့တော့ဆက်ဆက်ညှိနှိုင်းရေးဆိုတဲ့လမ်းကြောင်းကိုတရုတ်ကအမေရိကန်ကရောင်းဆွဲခေါ်မဲ့အနေအထားမျိုးဖြစ်နိုင်တယ်လို့ဒါသုံးသပ်ရမှာပေါ့နော်ဟုတ်ပြီအဲ့ဒါဆိုရင်အခုဒီကနေ့ဆွေးနွေးကြပြီဆိုတဲ့တဲ့င်းနဲ့ပတ်သက်ပြီးကြည့်အောင်ပါအဲ့တော့ဒီမြောက်ပိုင်းညီနောင်သုံးဘွဲကသူတို့ဟိုစစ်စင်လုတ်ပြီးတလပြည့်မှာကျွန်တော် MND ပြောခွင့်ရလီချာဝင်းနဲ့အင်တာဗျူးပါတယ်တလပြည့်ပေါ့လေအဲ့ဒီမှာလီချာဝင်းပြောရတာတော့ဟိုဒီအခုသူတို့ကိုကန့်ဒေတာကအားလုံးဒီပါရတလောက်ဖြစ်နေပြီအဲ့တော့ဘလို့ပုံဖော်မှာလဲဆိုတော့မေးတော့ဒီကြောင်ဝင်ဖြေတာကတော့ဒါ1989ပေါ့နော်နာဝတလက်ထက်ကအဲ့ဒီမှာအုပ်ချုပ်ခဲ့တဲ့အထူးဒေသကိုပိုင်အုပ်ချုပ်권ရပုံစံတိုင်းသူတို့ပြန်ပွားမှဖြစ်တယ်လို့ပြောထားတာပေါ့နော်ဆိုတော့ဒီဥစ္စာကသူဒီတော့သူတို့ကအခုကရလောက်တဲ့နှီးပါကိုသူတို့အောင်မြင်နေပြီစီရရအဲ့တော့နောက်တစ်ခုကကြားဖြင့်ကတော့ဒါသူတို့ရှင်းလို့ရတယ်ဆိုတော့နောက်အရေးကြီးဆုံးတစ်ခုကဒီဆက်အနာရှင်အမြင့်ဖြတ်ရေးပေါ့ဆိုတော့အဲ့ဒီနေရာမှာအခုကစကားပြောနေပြီဆိုတော့စကောင်စီဘက်ကကဲဘူကိုကန့်ဒေသအုပ်ချုပ်권ရကဲပြီးမယ်ဒီနေရာမှာလည်းရက်မလားရှေ့ဆက်သွားမလားဆိုတော့ဘလေကြီးဂိမ်းနေရတယ်ပေါ့နော်အဲ့လိုမေးလာပြီဆိုရင်အဲ့အဲ့အတွက်ညှိကြပြီဆိုရင်အဖြေရပါဖြစ်မလဲအမန်ဒီဘယ်လိုစဉ်းစားမှထင်လဲဒီလိုရ
ဒါကတော့သိချတယ်လေဒါသိချလဲဆိုတော့ကျွန်တော်နိုင်ငံကြီးတွေကတော့ဒီဟာနဲ့ပတ်သက်ပြီးလုပ်မှာတော့သိချတယ်ဒီစစ်ဆေးရေးတို့ကတော့ကိစ္စတွေပေါ့ဗျာခုကလည်းစတာတချို့ကတွေအမေရိကန်မှာလည်းစစ်တပ်ကလော်ဘီတွေတချို့ကအဲ့လိုပေါ့တန်းချီပြီးအကုန်ကြားခံပြီးအမေရိကန်မှာလုပ်နေတာတချို့တွေ့ရတယ်ဆိုတော့ကျွန်တော်မြင်တဲ့ကိစ္စတရုတ်ကဒီကိစ္စတွေကိုလုပ်ပြီးတယ်ဆိုတာတရုတ်ဂျိုးစီပါကျွန်တော်မြင်ပြောတယ်တရုတ်ဒီပလိုမစီဆိုတာတရုတ်ဂျိုးစီပါပေါ့အဲ့တော့သူကနှစ်ဖက်မျက်နှာ policy နဲ့တွေ့ကျင်တယ်ဆိုတွေ့ပြပါမယ်ဒါပဲကကျွန်တော်မြင်တော့ဒီဟာဒါပဲနောက်တစ်ချက်ကတိုင်းသားတွေပြောကျင်တာစစ်တပ်စီကဘာတောင်းကြလို့လဲကဲ NDA ကစစ်တပ်စီကိုတောင်းပြီးတော့ကျွန်တော်တို့တော့ဘာပေးပါကျွန်တော်တို့ federal ပေးပါကျွန်တော်တို့ပြည်နယ်ပေးပါဘာမှတောင်းစရာအကြောင်းမရှိဘူးတောင်းလို့လည်းမရဘူးဒီစစ်တပ်ကပေးလို့ရတယ်စစ်တပ်မဟုတ်စစ်တပ်မှာဘာအားလမ်းမှမရှိဘူးလုံးပိုင်ကိုလည်းမရှိဘူးတရားဝင်မှုလည်းမရှိဘူးစစ်တပ်ကလုံနေတာဟာမင်းတို့ကလို့တဲ့စစ်မတိုက်ဘူးဆိုတာပဲမတို့ခဏတိတ်ကြဆဲမှာပေါ့မတို့ကလင့်လို့ပြန်တိုက်မှာပဲစစ်တပ်ကလူစိတ်ထဲမှာအဲ့ဒီလာပြောတဲ့ကောင်တွေကမျက်နှာဖြည့်ဖြည့်နေပဲသူ့စိတ်ထဲမှာမတို့မင်းတို့တတ်မယ်ဘယ်တော့တတ်မယ်မင်းတို့စောင့်တာကြည့်ဆိုအဲ့ဒီစိတ်နဲ့သွားတာဖြစ်တယ်တိုင်းသားတွေဆက်ဆံတဲ့ကောင်ပါဘာကြောင့်အဲ့အရာတွေကပြောလဲဆိုတမိုင်းကိုချီကျွန်တော်ကပြောတာဖြစ်တယ်တာဘိုချုံညာကြီးချီတော့ကတော့ကျွန်တော်တို့ကခဏကောင်းကောင်းလေးဒီတိုင်းပဲလုပ်တော့တာပဲလေခင်ညိုးတို့ပါတီပါတီလုပ်တော့တာပဲစော်စားကြီးစော်တာပဲအဲ့ဒီချိန်မှာခင်ဗျာကြီးမောင်ဝေးရခင်ဗျာတော်သူ့လေးအလိုက်ကိုကျောင်းနဲ့နေသွားတာပဲလေစစ်တက်စီကတိုင်းသားတွေကဘာမှမျှော်လင့်စရာမရှိဘူးကျွန်တော်ထင်တယ်ဒါတစ်ချက်ပေါ့နောက်တစ်ချက်ကခင်ဗျာစဉ်းစားကြည့်ကျွန်တော်လည်းစစ်တိုက်လာတယ်စစ်စုနေစုတော့ကြာတယ်စတူတော့ပေါ့ဗျာစစ်စီစတူတယ်ပေါက်တာထတ်တူတယ်ပေါက်တယ်ထတ်တူတယ်ပေါက်တော့ထတ်တူတော့ပေါ့ဗျာဒါကစစ်တရားပဲလေမတော်တိုးကြည့်လို့ပေါ့တိုးတိုးတာပေါ့ဆိုတော့ကျွန်တော်အမြင်ကတော့တင်းစားကြည့်တော့စက်တိန်နေပါပဲပြောစရာရှိလဲဆက်ပြောနေပါပဲ။ဘာကြောင့်လဲဆိုတော့တရုတ်လိုနိုင်ငံကြီးတစ်နိုင်ငံကဂျာဝင်ပြောလာပြောကြပါဆိုတော့သွားပြောပါပဲ။သွားပြောလို့လည်းဘာပြောလဲမှမရှိဘူးလေ။တရုတ်ကလည်းဗာလဲဆိုတော့ခုနလိုပေါ့ဟိုအင်ဒိုနီးရှားထားဘာလီဘာလုံးလိုက်တော့တရုတ်ကလည်းသူကလည်းသူအစွမ်းစားတယ်သူလည်းပြတာပေါ့။အဲလာပေါ့လာဆွေးနွေးကြပါလား။စစ်တပ်မှာဆိုတော့အပြစ်ရတဲ့ဒီမျိုးပေါ့နော်သဘောတူညီချက်ဖြစ်လာနိုင်မလား။ဒါကျွန်တော်တို့ချင်းအမြင်ကတော့မဖြစ်ဘူးလို့ထင်တယ်။ဘာကြောင့်မဖြစ်ဘူးလဲဆိုတော့တိုက်တာ MDA တကူရဲ့တိုက်နေရပေါ့။အဲ့တော့ရခိုင်ဆိုလဲရခိုင်ကရခိုင်တကောင်းဆောင်နေဟိုမှာလည်းတိုက်နေတာဖြစ်တယ်။ဆိုတော့အကျိုးစီးပွားတွေကတထက်တည်းဖြစ်တယ်။ဒီမှာရှိတာနဲ့အိုးရခိုင်ကြီးမှာရှိတဲ့အကျိုးစီးပွားတထက်တည်းဖြစ်တယ်။ဒါကြောင့်ခင်ဗျာအပြစ်ရမယ်ဆိုတဲ့ကိစ္စဒီစစ်ပွဲကကျွန်တော်ထင်တယ်။အဲ့လိုချက်ချင်းရက်ပြီးလို့ရတဲ့အမျိုးအစားတော့မဟုတ်ဘူးထင်တယ်ကွာ။ဟုတ်ကဲ့။ဘာပဲပြောကွယ်စစ်ကောင်စီဘက်ကရောတရုတ်ဘက်ကရောဒီတည်င်းကိုတားအောင်မြင်မှုရလဒ်တွေရှိနေတဲ့ဇုံတရားဆိုပြီးတော့ဆိုတော့ဒီပုံမှာတော့အာတည်ရတာအားလုံးကဂယုတဆိုင်နဲ့စောင့်ကြည့်နေတာပေါ့နော်ဆိုတဲ့အခါကျတော့ဒီမြောက်ပိုင်းသုံးဘွဲ့ကကျွန်တော်တကယ်တမ်းကျတော့ဟိုတကယ်ဒီ10-20ခုစစ်စင်ရေးကြီးနဲ့အောင်ဘွဲ့နဲ့သူတို့ပေါ်ဆောင်လိုက်တဲ့အခါမှာတနိုင်ငံလုံးကိုတက်လှမ်းသူတို့ဖြစ်သွားတာလေအားလုံးကချိတ်ဆက်ဆောင်ရွက်ဖို့လိုရတယ်ဆိုပြီးကရင်ဒီဆိုလဲတစ်လေးလုံးပေါ်လာတယ်ဟိုကရင်ဘက်မှာလဲတိုက်တယ်စကိုင်းဘက်မှာဆိုလဲဒါမြို့နှမြို့လောက်ကိုရနိုင်ခဲ့ပြီเนาะချင်းဒေသမှာလဲမြို့တော်တော်များများထက်ရတယ်ဆိုတော့ဒီအချိန်ဟုံးကအရန်ကြီးခဲ့တာလေဆိုတော့အခုစစ်ဆက်စကားပြောပြီဆိုတဲ့အတန်ကြောင့်ပေါ့เนาะဒီခုနသွားတဲ့အချိန်ကရိုက်ခတ်သွားနိုင်လားအခုတိုက်နေတဲ့တိုက်ပွဲတွေကတစုံတရာရိုက်ခတ်သွားနိုင်လားဟိုတန့်သွားနိုင်တဲ့အနေအထားမျိုးရောရှိလားအဲ့ဒါတော့ရခင်ဗျာကျွန်တော်တော့ရိုးရိုးလေးပဲမြင်တယ်ရိုးရိုးရှင်းရှင်းပဲမြင်တယ်အခုကမှုန်တိုင်းတိုက်နေရဗျာလူလူရဲ့မှုန်တိုင်းတိုက်နေရဖြစ်တယ်လူလူဆိုတာကတော့ဗျာပြောမယ်ဆိုဗမာလူလူမှလူလူမဟုတ်ဘူးလေကိုကံဆိုကိုကံလူလူပေါ့ဒီဘက်ကဆိုပလောင်လူလူပေါ့ဒီဘက်ဆိုရခိုင်လူလူပေါ့ဒီလူလူတွေထောက်ခံမှုနဲ့ဒီစစ်ပွဲကဖန်ပြီးတာဗျာဒီလူလူရဲ့အဆုံးပြည့်ချက်နဲ့တိုက်တာတိုက်ပွဲဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကြီးမြင်တာဒီပွဲကြီးမှာကျွန်တော်တို့ကတစ်ခုပဲစိုးရိမ်တာရှိတယ်ဘာလဲဆိုတော့ဒီ state ဟိုရာတွေကနိုင်ငံရေးရအမှားရမလုပ်ဖို့တော့အရေးကြီးတယ်ဒီချိန်မှာစိတ်ဖို့ရေးရအမှားရလို့ပြဿနာမရှိဘူးတပွဲဆိုကျွန်တော်လူတွေဆုံးချုံတာရှိတယ်စိတ်မှာပဲရှိတယ်ကိစ္စလဲဒါကြောင့်ညီကုန်းချုပ်အောင်ပဲအေးနိုင်ငံရေးရအမှားရနေဆိုလို့ရှိရင်တော့တော်လာရေးတားဆောမှုတွေတိုင်းကနိုင်ငံရေးမှားရနေဆုံးပြတ်ချက်တွေကအဓိကကြတယ်လို့ကျွန်တော်အဲ့လိုမြင်တယ်ဆိုတော့ဒါတော့တတိပေးတယ်ဒီပွဲကတော့ခုနပြောတဲ့ကိုသတွင်းနဲ့ပြောတယ်လို့ပဲကျွန်တော်တော့မရက်ပါဘူးရက်တော့မဟုတ်တိုက်မယ်ပြောမယ်ပြောမယ်တိုက်မယ်တိုက်မယ်ပြောမယ်ပဲဆိုလိုချင်တာအတက်မှုတွေကကျွန်တော်တို့လည်းတိုက်ခဲ့တာပောက်တယ်စီးပောင်းထတ်တူပေါ့ပောက်ရင်ထတ်တူပေါ့ပောက်ရင်ထတ်တူပေါ့ဒါပဲရှိတယ်ဟိုကောင်တွေလည်းမကာနိုင်တော့ဘူးကာရင်ပောက်တယ်ဂျားရအခုရခင်ဗျားဟဲ့ကျွန်တော်တို့သိတယ်ဘုံမှုချုပ်ဆိုတဲ့အဆင့်ကနှိမ့်တာမှမဟုတ်တာအရင်တော့ဘုံမှုချုပ်တက်ဖို့ရဖို့ဆိုတာ10နှစ်မှာတက်တော့ပဲရအခုကခင်ဗျားနှစ်လသုံးလမှာဘုံမှုချုပ်နှစ်ကောင်သုံးကောင်ချောနေပြီဘုံမှုကြီးဆိုတာပြောနေတယ်ဘုံမှုလောက်ဆိုတာထဲ့ဖို့စဉ်းစားတော့ဘုံမှုလို့ဘုံကြီးလို့ဆိုတာပြတာတင်းတော့မဟုတ်တော့ဒီတော့ဒူဒူမှုန်တိုင်းရကြီးမားနေတာကမွေမလီဒုံမချိုးလာမပြောနဲ့တုတ်ချိုးရင်ချိုးပလီစီမွေတည်ဖို့ပဲလိုတယ်။ဒါကိုကျွန်တော်ဒါကိုအလေးနဲ့ထားပြီးပြောချင်တာတစ်ခုပါပဲ
ကျွန်တော်တို့စိတ်ဟူတာလေးနဲ့အနေနဲ့သိသိချာချာဒီအရာတွေကိုသုံးသပ်ပြီးတော့နိုင်ငံကြီးကမမောင်းတော့သွားမယ်နိုင်ငံကြီးကမမောင်းဘူးဆိုရင်တော့ကျွန်တော်တို့ကဒီဘွေကတိပင်းဘွေကိုရောက်နေပြီဒါအင်းဒီဂိမ်းဘယ်တော့လဲဆိုတော့မပြောတော့ဘူးဗျာဒီနောက်ဆုံးဘွေကရက်ဒီဖြစ်စေမရက်ဒီဖြစ်စေဒီကိစ္စတွေကကျွန်တော်တို့ຫນွေဥတော်လိုင်းကိုတန့်သွားစီမှာတော့မဟုတ်ဘူးလို့ကျွန်တော်ထင်တယ်။ဘာကြောင့်လဲဆိုတော့ຫນွေဥတော်လိုင်းကမှုန်တိုင်းဖြစ်တယ်။ဒီမှုန်တိုင်းကဒုဒုမှုန်တိုင်းဖြစ်တဲ့ကြောင့်တိုးနေပြီဖြစ်တယ်။တားလို့မရပါဘူး။ဆက်တိုက်မှာပါ။ဟုတ်ပြီအဲ့ဒါဆိုရင်အခုဒါဟိုတရုတ်ကဂျာဝင်ပြီးဆွေးနွေးတဲ့အဆင့်ရောက်နေပြီနော်။မကြသေးခင်ကလည်းအင်ဒိုနီးရှားသူတို့ကလည်းပြောထားတယ်ဂျာလက်ကောင်းနေရတော့မယ်ပေါ့နော်။မကြခင်မှာအလုံးပါဝင်တဲ့တွစ်ဆုံဆွနေဖြစ်လာနိုင်နေဆိုတော့ဒါနိုင်ငံတကာအခင်းကျင်းတော့မြန်မာပေါ်မှာဒီလိုမျိုးသွားနေတယ်တွစ်ဆုံဆွနေလမ်းကြောင်းကိုဟိုဖြစ်နိုင်ခြေရှိရဆိုတော့ဘက်ကိုပြောနေတယ်လော်နေတယ်ပေါ့ပြောရရင်ဆိုရင်ဒီဆရာနာရှင်အမြင့်ဖြတ်ရေးတော်လန်တိုက်ပွဲဝင်နေတဲ့အင်အားစုတွေပါဝင်တိုင်းရင်းသားအင်အားစုတွေအခုချိန်မှာအဲ့ဒီဆက်ဆက်ဆွနေလိုင်းကိုဘလို့အနေထားမျိုးနဲ့အခုချိန်မှာအဲ့ဒီလိုင်းကိုကြော်လာဖို့ကြိုးပြင်ထားမယ်လို့ပြောခြင်းလဲဟိုအမှန်နေတယ်ဒါကိုတွေ့နေမိတယ်မိကိုတော်တော်ကောင်းတယ်အမေရိကန်မှာခင်ဗျားတို့တော့စပြီးရှစ်လေးလုံးလုံးကလည်းအမေရိကန်ကဝင်လာတာဆစ်ဆက်ဆွေးနွေးရေးဆိုတဲ့လမ်းကြောင်းကဘယ်ရစဝင်လာဆိုတော့အမေရိကန်စဝင်လာဟိုပြောဒီပြောလမ်းကြောင်းမထိုးနဲ့အမေရိကန်ထိုးတာအမေရိကန်စဝင်လာမန်နာဘလိုလိုနေရာမျိုးမှာဟိုနန်ဗိုင်အိုလန့်လိုတင်တန်းတွေလာဖွင့်ပါဖွင့်အဲ့လိုပေါ့ဗျာကျွန်တော်တို့ရောက်ကျွန်တော်ရှိတယ်အဲ့ကာလမှာနန်ဗိုင်အိုလန့်တင်တန်းဒီလောက်လက်လက်ကင်တော်တော်ကြီးတိုက်နေပါတယ်ဆိုတော့နန်ဗိုင်အိုလန့်လာလို့တော့ဘယ်လိုလုပ်မလဲဒီကလူကြီးတန်းတန်းတွေထားပြီးတော့ပဲအိမ်ပြန်မလို့ဖြစ်တာပေါ့ခင်ဗျားတို့ကျွန်တော်တို့ပြူဆိုင်မှာစစ်ဆက်ဆွေးနွေးရေးဆိုတဲ့လမ်းကြောင်းကအမေရိကန်ဆာပါပဲအမေရိကန်မှာပတ်စံရှိတဲ့လူကလော်ဘီလုပ်လို့ရတာပေါ့ကျန်တဲ့အစိုးရကဒီလော်ဘီတွေကသွားနေတာပဲပတ်စံနဲ့မွေးတာပဲပတ်စံနဲ့လော်ဘီလုပ်တာပဲအဲ့တော့ဒီလော်ဘီတွေကိုပြစ်ခတ်ရစေးလမ်းကြောင်းကိုကျွန်တော်တို့ခုခံရမယ်ကျွန်တော်တိုက်ကြရမယ်အဲ့လိုတိုက်နိုင်ဖို့လိုတယ်အဲ့ဒီလိုပဲကျန်တဲ့နိုင်ငံတကာအင်အားစုတွေရောကျွန်တော်တိုင်းသားအင်အားစုတွေရောအတ္တရာကိုတော့ကျွန်တော်တွန်းထားမယ်စစ်ကနိုင်နေပြီလေစစ်နိုင်နေရအောင်ဘယ်နဲ့ကျွန်တော်တို့ကဟိုတိုင်းဟိုတော်လိုင်းကြီးကိုတားချော့အောင်လုပ်ချင်တာဟာဆိုရင်တော့မကိုက်ဘူးတော်လိုင်းကြီးမှာတားချော့တာအဲ့တကူပဲဖြစ်တယ်နိုင်ငံကြီးမှားယွင်းတဲ့ဆုံးဖြတ်ချက်ကတော်လိုင်းကြီးတကူတားချော့သွားတတ်တယ်ကျွန်တော်တို့တတိယမှာအားရပါတယ်ဆိုတော့ကျွန်တော်အဲ့လိုပြောချင်တယ်ဗျခင်ဗျားမိကုံးကကောင်းတယ်အဲ့ဒီမိကုံးတောက်ဒီလိုပဲဖြစ်ချင်တယ်တော်တော်ကောင်းတဲ့မိကုံးဖြစ်တယ်ဟုတ်ကဲ့ကိုမိုင်ကျေးဇူးပါဗျအခုလိုမျိုးဒီနေ့ဖြစ်ပေါ်လာတဲ့ထူးခြားတဲ့အခင်းကျင်းနဲ့ပတ်သက်ပြီးအသေးစိတ်ဆွေးနွေးပေးတာကျေးဇူးတင်ပါတယ်ဗျကျေးဇူးပါဗျအခုလိုကျွန်တော်ခေါ်ပြီး